ပြည်တွင်းပြည်မှာထားရှိရမယ့်အနည်းဆုံးတည်တံ့ငွေလိုအပ်ချက်ကိုယာယီပြင်ဆင်သတ်မှတ်လိုက်တယ်လို့ဗဟိုဘဏ်ကနေသိရပါတယ်။မြန်မာကျပ်ငွေနဲ့ထားရှိရမယ့်အနည်းဆုံးတည်တံ့ငွေလိုအပ်ချက်ကိုဘဏ်နဲ့ဆက်သွယ်သူ customer အငွေစုစုပေါင်းရဲ့ 3.5 ခန့်လုံးကိုပြင်ဆင်လျှော့ချသတ်မှတ်လိုက်တယ်လို့ဆိုပါတယ်။ရခိုင်ကတော့ပြည်တွင်းပြည်ပကဘဏ်တွေအနေနဲ့အနည်းဆုံးတည်တံ့ငွေလိုအပ်ချက်ကိုဘဏ်နဲ့ဆက်သွယ်သူ customer အငွေစုစုပေါင်းရဲ့900ခန့်လုံးထားရှိရတာဖြစ်ပါတယ်။ပြည်ရင်းဘဏ်တွေအနေနဲ့မြန်မာကျပ်ငွေနဲ့အနည်းဆုံးတည်တံ့ငွေလိုအပ်ချက်အဖြစ်ဗဟိုဘဏ်မှာအနှံထားရတာပါ။ဒီလိုသတ်မှတ်ရမှာလဲ COVID-19 ဗိုင်းရပ်စ်ဖြစ်ပွားနေတဲ့ကာလအတွင်း Public ဘဏ်တွေရဲ့ငွေကြေးလွယ်ကူမှုကိုအထောက်အကူဖြစ်စေဖို့ဖြစ်တယ်လို့ဆိုပါတယ်။ယခုပြင်ဆင်လျှော့ချခြင်းကိုယခုနှစ်စက်တင်ဘာလကုန်ပိုင်းအထိဖြစ်ပြီးအနည်းဆုံးတည်တံ့ငွေလိုအပ်ချက်အောက်ညွှန်နေထားရှိပါကဘဏ်တွေအနေနဲ့မူလသတ်မှတ်ချက်အတိုင်းဒဏ်ကြေးပေးဆောင်ရမယ်လို့သိရပါတယ်။COVID-19 ဗိုင်းရပ်စ်ဖြစ်ပွားနေတဲ့ကာလအတွင်းဗဟိုဘဏ်အနေနဲ့ပြည်တွင်းမှာလုံတာကင်တာရှိအောင်အတိုးနှုန်းနှစ်ကြိမ်အထိလဲလျှော့ချပေးခဲ့ပါတယ်။ပြည်ရင်းဘဏ်တွေကဘလို့အခြေအနေမှာမဆိုပြည်သူတွေကိုငွေထုတ်ပေးခြင်းအပါအဝင်နေစဉ်ပုံမှန်ဝန်ဆောင်မှုလုပ်ငန်းတွေကိုဘဏ်ဖွင့်ရအတိုင်းဆက်လက်ဆောင်ရွက်သွားရမယ်လို့လည်းမတ်လကုန်ပိုင်းမှာဗဟိုဘဏ်ကထုတ်ပြန်ကြေညာထားပါသေးတယ်။ဒါအပြင်ပြည်သူတွေငွေပေးချေမှုအတွက်အဆင်ပြေစေဖို့မိုဘိုင်းငွေရေးကြေးလုပ်ငန်းတွေကနေငွေလွှဲငွေပို့ခြင်းတွေအတွက်ပုံမှန်ထက်ပမာဏတိုးမြင့်ဆောင်ရွက်ခွင့်ပြုထားတယ်လို့ဆိုပါတယ်။ဘဏ်တွေအနေနဲ့လည်းဘဏ်ဝဲမှာလည်းမကဘဲအလိုလျောက်ငွေထုတ်ဆက် ATM တွေမှာအချိန်မရွေးငွေမပြတ်ထွက်ယူနိုင်ရေးစီစဉ်ထားရှိရမယ်လို့ဗဟိုဘဏ်ကညွှန်ကြားထားပါတယ်။